တရုတ်နိုင်ငံကမြန်မာနိုင်ငံကနေတက်ဆင်ပြီးတရားအပါဝင်တရားဖြူနဲ့တရားညို့တလကိုတန်တုံးထောင်ကဝယ်ယူလိုတယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံကတစ်စစ်ကန့်လန့်လာခဲ့ပါတယ်။ဒါပေမဲ့မြန်မာနိုင်ငံအနေနဲ့တင်ပို့မှုမပြုတ်နိုင်သေးဘူးလို့မြန်မာနိုင်ငံတရားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအတင်းထံကနေသိရပါတယ်။မြန်မာတရားကိုတရုတ်နိုင်ငံကိုတရားဝင်တင်ပို့ဖို့အတွက်တရုတ်နိုင်ငံကောက်ခွန်အထွေထွေအုပ်ချုပ်ရေးအဖွဲ့ GACC လက်မှတ်ရရှိဖို့လိုအပ်နေတဲ့ကြောင်းလက်ရှိပြည်တွင်းတရားစင်တုံးကောက်မှုနေတာကြောင့်တရုတ်ကိုမတင်ပို့သေးတာဖြစ်တယ်လို့မြန်မာနိုင်ငံတရားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအတင်းဒုတိယဥက္ကဋ္ဌဦးဝင်းထေကCII သတင်းဌာနကိုပြောပါတယ်သူတို့ဝယ်ကျင်တာတော့အဲ့လိုမျိုးပဲဒီဘက်ကလည်းရောင်းနိုင်လို့ဖြစ်နေတယ်သူတို့ကလည်းသူကစားတော့ကုန်နေရ GCC certificate ပေါ့နော်သူအဲ့ဒါအဲ့တော့သူချွာရရမလုပ်မရသေးဘူးအဲ့တော့ရောင်းယူနေတော့လည်းရောင်းမရဘူးနောက်တစ်ခုကနောက်တစ်ချက်ကကြပြည်ရင်းစားသုံးမှုပူလုံမှုနည်းနေတဲ့အတွက်မရောင်းနိုင်သေးတာပေါ့နော်ဒီလိုမှလည်းအဲ့ဒါဈေးကကောင်းနေတာပေါ့ဒါကတော့ဟိုဈေးလုံးကိုက်ကြီးရဲ့လို့ပါတော့ချင်းချင်းပြင်းလို့ရောင်းလို့ရပါရဲ့အဲ့တန်၃လောင်းကတော့ဒီပြည်တွင်းကလည်းဒါသုံးလုံးမှုကတနည်းနဲ့တနည်းတိုးတက်နေတာပေါ့တရုတ်နိုင်ငံကတရားဝယ်ယူမဲ့ကုမ္ပဏီအနေနဲ့မြန်မာနိုင်ငံကနေတက်ဆင်ပြီးတရားရေတရားဖြူနဲ့တရားညို့တန်3000ကနေတန်5000အထိဝယ်ယူလို့ကြောင်းလက်တလောမှာတလကိုတန်ချိန်3000နဲ့ဝယ်ယူလို့တယ်လို့သိရပါဗျ။လက်ရှိပြည်တွင်းတရားစားသုံးမှုကရခိုင်နဲ့တက်မြင့်တက်လျက်ရှိနေကြောင်းအဲ့ဒီနောက်ပြည်တွင်းတရားစေးခွက်မှာတရားစင်းနှုန်းတွေအမြင့်ပိုင်းမှာရှိနေပြီးတပိုက်တာ2550ကျပ်ရှိနေတယ်လို့သိရပါဗျ။အဲ့ဒီနောက်လက်ရှိတရားတင်ပို့မှုအနေနဲ့အလွဲတကူတင်ပို့လို့ရတဲ့ဗီဂျီနယ်နိုင်ငံကိုပဲအဓိကထားတင်ပို့လျက်ရှိနေကြောင်းလာမယ့်နှစ်မှာတရားဆက်ရုံတိုးလာမှာဖြစ်တဲ့အတွက်တရုတ်နိုင်ငံကိုတင်ပို့နိုင်မယ့်အခွင့်အရေးရှိလာနိုင်တယ်လို့ဦးဝင်းထေးကပြောပါတယ်ဒီဘက်ကလည်းရောင်းနေရတဲ့နေရာတွေကလူတွေဥမာ BNN တို့ကလူတွေနေရာတွေရောင်းတော့အဲ့ဒါစိတ်ဝင်စားလေးတဲ့သဘောဒီဘက်ကပေါ်နေတော့စိတ်ဝင်စားလေးတဲ့သဘောပါဆက်ပါဒါပေမဲ့လာမယ့်နှစ်မှာတော့ဟိုပါတော့စိတ်ယုံတစ်သုံးယုံတိုးနိုင်တဲ့အတွက်တော့လာမယ့်နှစ်ကတော့ဟိုအခွင့်အရေးဖြစ်နိုင်ပါတယ်အဲ့ဒီနောက်အခုနှစ်မှာပြည်တွင်းတရားဆောက်လုပ်မှုတိုးတက်လာတာနဲ့အတူပြည်တွင်းတရားစားသုံးမှုမြင့်မားနေတာကြောင့်ပြည်တွင်းစားသုံးမှုဖူလုံပြီးပိုရှင်တဲ့ပမာဏကိုပဲပြည်ပကိုတင်ပို့မှာဖြစ်ကြောင်းဗီဂျီနယ်နိုင်ငံကိုတန်၄000ခန့်ပဲတင်ပို့နိုင်မှာဖြစ်တယ်လို့သိရပါဗျ။